2015ထွေထွေရောက်ပွဲအတွက် NND ကိုမဲပေးဖို့ဆီရှိပါတယ်။ဒါကြောင့် NND ကိုမဲပေးရတယ်ဆိုတော့ NND ရဲ့ရည်တည်ချက်ကနှစ်ပေါင်းများစွာကြာပြီ။အခုတော့ဒေါ်ဆန်းစုကြည်ရဲ့ဦးဆောင်မှုအောက်မှာရှိတယ်။ဒီ NND ကိုမဲပေးခြင်းအပြင်တိုင်းပြည်ရဲ့အနာဂတ်ကကျွန်တော်တို့တွေအနာဂတ်တစ်မျိုးတစ်ပုံကြောင်းလဲမယ်။ကြောင်းလဲသွားမယ်။ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော် NND ကိုမဲပေးရခြင်းဖြစ်ပါတယ်။ကျွန်တော်တို့စင်ကာပူရောက်မြန်မာတွေအနေနဲ့ဘလို့မဲပေးရမယ်မဲပေးဖို့အတွက်ဘာတွေလိုအပ်တယ်ဆိုတဲ့ဟာတွေကိုကျွန်တော်တို့အင်တာနက်စာမျက်နှာတွေမှာဒီအချို့တိကျွမ်းတဲ့လူတွေဆီကနေပြီးတော့မေးမြန်းပြီးတော့တဆင်မဆင်လုံးဆောင်ဖို့ပေါ့ပါ။အဲ့ဒါတချို့ဘိုင်းတွေမှာကျွန်တော်တို့ဟိုလိုအပ်နေတဲ့ဟာတွေရှိတယ်။အချို့စိတ်ဝင်စားမှုနည်းနေတာရှိတယ်။အဲ့ဒီစိတ်ဝင်စားမှုနည်းတဲ့လူတွေကိုအချင်းချင်းကိုသူတို့ကြောပြပေးကျွန်တော်ဒီမှာဖောင်းနေဘလို့ဖြစ်ရမယ်ဘာတွေလိုအပ်တယ်ဆိုတဲ့ဟာတွေကိုတက်နှံ့တမျှလာအတွင်းမှာလှုပ်ဆောင်သွားကြပါလို့ကျွန်တော်ဒီနေရာနေကိုတိုက်တွန်းချင်ပါတယ်